Hello မင်္ဂလာပါဒီနေ့ကတော့ကျွန်မကမဲတာစီစဉ်လေးကအောင်မြင်သွားတာလေးကိုလာပြီးတော့ပြပြပေးမှာပါရှင်ဒုတိယတစ်ချိန်မှာတော့ကျွန်မအောင်မြင်သွားပြီဖြစ်ပါတယ်ရှင်ဒီတစ်ခေါက်မှာပြုတ်တာကြတော့ကျွန်မဒီရေတော့သူ့ရေနဲ့ပဲပြုတ်တာပေါ့နော်ရေထပ်မထည့်ဘူးသူ့ရေတွေကိုမခန်းသေးခင်လေးမှာပေါ့နော်နည်းနည်းလေးကြံသေးတဲ့အချိန်မှာကျွန်မစီကိုမြုပ်အောင်ထည့်လိုက်တယ်အဲ့တော့သူ့ရေလေးအကုန်လုံးကစီနဲ့တူတဖြည်းဖြည်းချင်းလေးခန်းသွားတယ်ပေါ့နော်အဲ့တော့စီမြုပ်အောင်ထည့်ပြီးတော့ကျွန်မဒီမီးရုပ်ဒီတစ်ခါကျတော့50ကိုပဲထားတယ်ပေါ့နော်80တရားတွေမဟုတ်ဘဲနဲ့အနည်းဆုံး50ကိုပဲထားပြီးတော့မှအကြာကြီးတည်လိုက်တယ်ပေါ့နော်အရသာတွေထဲတာကတော့အရင်တစ်ခါနဲ့အတူတူပဲအတုံးတော်နည်းနည်းတီးသွားတယ်ပေါ့နော်ဒီမှာကျမဒီ9နာရီလောက်ပေါ့နော်4နာရီ5နာရီလောက်5နာရီခွဲလောက်အထိတည်ထားလိုက်ပြီးတော့သူ့ရဲ့အတုံးလေးတွေကတူးလည်းမသွားဘူးအကုန်လုံးအဲ့လိုအေးဆက်ဆက်လေးဖြစ်ပြီးတော့မှလက်နဲ့အဲ့လိုဖြစ်လို့ရပါပြီပေါ့နော်ကျွန်မအောင်မြင်တော့ပြီဆိုတော့ကြတော့ပြောမဆုံးပေါ့နော်တပြုံးပြုံးနဲ့ကျွန်မထည့်ပြီးတော့မှဖိချီကြည့်ပါတယ်လက်နဲ့ခိုင်းကြည့်လိုက်ဇွန်းနဲ့ဖိကြည့်လိုက်နဲ့အမျိုးမျိုးစမ်းတက်တယ်ပေါ့နော်ဒါဆိုရင်တူကပေါ့နော်စီစိန်ထားပြီးတော့မှအကြာကြီးထားပြီးတော့လဲစားလို့ရတယ်ဒါပေမဲ့ကျွန်မကတော့ဒါလေးကအလုံးစုံ2ရက်3ရက်လောက်ပဲစားလိုက်ရပါတယ်ရှင်ကွန်ပြအောင်စားပလိုက်ပါတယ်စားလို့လည်းရမ်းရတာလည်းရှိရပေါ့နော်ဒါလေးကိုလာ sharing လုပ်ပေးရပါရှင်ကျွန်မမပူလောင်လောင်နဲ့လေအရန်ဆွဲပြောပေါ့နော်တောင်းတော့ဖြည့်ချင်တော့ကြတော့ပူလောင်လောင်နဲ့လေကျွန်မကင်ပါရှင်ဒါပေမဲ့ကျွန်မနောက်ထပ်တစ်ခေါက်ထပ်လို့စားအောင်မလားဆိုရင်မလုပ်တော့ပါဘူးရှင်ကျွန်မအချိန်ရန်ပေးရတဲ့ဟာကိုပြင်းတယ်ပေါ့နော်ပြီးတော့မီးရလေဒီအိုးတွေထက်လေကျမတို့ဒီမီးသွေးအိုးနဲ့ပေါ့နော်မီးသွေးမီးဘူးအောက်အိုးနဲ့ပဲအေးလေးမီးအေးလေးနဲ့လို့တဲတာပိုအဆင်ပြေဆိုတော့ဒီအိုးနဲ့ကလေအိုးလေးပြတ်နိုင်နေပေါ့နော်အဲ့တော့နောက်ထပ်တစ်ခေါက်ဆိုရင်တော့ကျမထပ်ပြီးတော့မလုပ်တော့ပါဘူးရှင်အဲ့ဒါလေးကိုလာပြပြပြပါတယ်ရှင်နောက်ဗီဒီယိုလေးထပ်တင်ပေးပါအောင်ရှင် follow လုပ်ပေးချပါအောင်ရှင်ကျေးဇူးများတင်ပါတယ် thanks for watching bye bye ပါကပါက